မင်္ဂလာပါခင်ဗျာ2020ပြည်နှစ်ဒီဇင်ဘာလ24ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နာရီအတွင်းကဖြစ်ပေါ်ခဲ့တဲ့ညအပူချိန်အခြေအနေများမှာရှမ်းကုန်းတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာဒီဇင်ဘာလရဲ့ပုံမှန်ပူချိန်တို့အောက်3ဒီဂရီစင်တီဂရိတ်နဲ့ချင်းပြည်နယ်ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာဒီဇင်ဘာလရဲ့ပုံမှန်ပူချိန်တို့အောက်1ဒီဂရီစင်တီဂရိတ်ရောင်းနေခဲ့ပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့ဒီဇင်ဘာလရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်။မြို့လိုက်ထူးခြားတဲ့ညပူချိန်များမှာဟာခမြို့မှာ3ညဒီဂရီစင်တီဂရိတ်၊နမ်ဆန်မြို့၊ပင်လောင်းမြို့၊ဟဲဟုံမြို့နဲ့မင်းတပ်မြို့တို့မှာ4ဒီဂရီစင်တီဂရိတ်စီ၊ဘိုင်လင်မြို့မှာ5ဒီဂရီစင်တီဂရိတ်၊ကြောင်မဲမြို့၊ကျိုင်းတုံမြို့တီးတိမ်မြို့နဲ့ပြင်းဦးလွင်မြို့တို့မှာ6ဒီဂရီစင်တီဂရိတ်စီလိုဖြစ်ကြပါတယ်။ဒီကနေ့နေ့လဲတနအာခွဲချိန်မိုးလေဝသဂျိုးထူးမှာဖမ်းအောင်ရရှိတဲ့ပုံအရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်အနေငယ်မှတိမ်အသင့်တင့်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံမြောက်ပိုင်းအရှေ့ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်အနေငယ်မှတိမ်အသင့်တင့်ဖြစ်ထွန်းနေပြီးကြံဒေသတွေမှာတိမ်ကင်းစင်တလောက်ရှိနေပါတယ်။ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံအရမြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာလေပြင်းအားလျှော်နေနေပါတယ်။အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေမှာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိမ်အနည်းငယ်မှတိမ်အသင့်အသင့်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်မှာလည်းမုတ်တမခွေမွန်တနင်းနိုင်ကမ်းရန်တလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတည်းအရှိတ်ဘက်မှလေပြင်းများတက်ခတ်ပြီးလိုင်းအသင့်တင့်မှလိုင်းကြီးနေပါတယ်။အရှိတ်ဘက်မှလေပြင်းများတက်ခတ်စေရေပြင်းမြေပြင်းလေဟာတနအိုက်ကိုမိုင်30မှ35မိုင်အထိတက်ခတ်နေပါတယ်။ကြံမြမပင်လယ်ပြင်မှလိုင်းအသင့်တင့်ရှိပါမယ်။လိုင်းမြင့်မှမုတ်တမခွေမွန်တနင်းနိုင်ကမ်းရန်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ9ဘီမှ10ဘီကန်းနဲ့မြဝကျွန်းပေါ်ရခိုင်ကမ်းရန်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာခေပင်မှာ6ပေကန်ရှိနေပါတယ်မနှက်ဖြန်နက်နက်ထီခံမှန်းချက်များအနေနဲ့ကတော့တနင်္လာတိုင်းဒေသကြီးမှာနေရာကွက်ကြားမိုးတိတ်ချုံရွာပါမယ်ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးထပိုင်းချင်းပြည်နယ်ရှမ်းကုန်းတိုင်းဒေသကြီးရှမ်းပြည်နယ်အရှေ့ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိုင်အသင့်တင့်ဖြစ်ထွန်းပြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးနေပြည်တော်မကွေးတိုင်းဒေသကြီးရခိုင်ပြည်နယ်အေယာဝတီတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းတောင်ပိုင်းနဲ့ကယားပြည်နယ်တို့မှာအများအားဖြင့်တာယာပါမယ်အခုဆက်လက်ပြီးမနှက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာThank you.
ဒီရောင်းနဲ့နေတော့ရွယ်မနက်ဖြန်နနက်ထိမိုးလေဝသအခြေအနေခန်းမှန်းချက်မှာအများအားဖြင့်တာယာပါမယ်အနေအဆမ်းပူချိန်မှာ၁၆ဒီဂရီစင်တီဂရိတ်၆၁ဒီဂရီဖာရင်ဟိုက်ရှိနေပါတယ်ရှန်ကုန်မြို့နယ်နေတော့ရွယ်မနက်ဖြန်နနက်ထိမိုးလေဝသအခြေအနေခန်းမှန်းချက်မှာလေအများအားဖြင့်တာယာပါမယ်အနေအဆမ်းပူချိန်မှာလေ၁၆ဒီဂရီစင်တီဂရိတ်၆၁ဒီဂရီဖာရင်ဟိုက်ရှိနေပါတယ်မန္တလေးမြို့နယ်နေတော့ရ